အားလုံးကမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည့်တက်တဲ့အားလုံးမင်္ဂလာပါအခု Chelsea သင်းကအခုသူတို့ရဲ့တိုက်စစ်ပိုင်းအတွက်ပေါ့လေဒါသူတို့ကစားမ2ယောက်သူတို့ကြည်နေတယ်ပေါ့ဆိုပြီးတော့ပြီးခဲ့တဲ့ရက်ပိုင်းမှာတောင်းလျှောက်တက်တယ်အခု Nicolas Jackson ရှိတယ် Jackson ရှိပါရက်နဲ့ Chelsea ကတိုက်စစ်မှုထပ်လိုချင်တယ်ဆိုတော့Chelsea ရှိတဲ့ Christopher Nkunku ရှိပေမဲ့ Chelsea ကအခုတိုက်စစ်မှုလိုချင်တယ်အဲတစ်ဖက်မှာ Manchester City ကလည်းအရန်တိုက်စစ်မှုတောင်သူတို့လည်းအသေးအတာလိုက်နေတယ်ဆိုတော့အခုလောလောဆယ်ကျွန်တော်ကြည့်တဲ့အချိန်မှာ Manchester City အသင်းကအခုလောလောဆယ်မှာသူတို့အသင်းရဲ့အရန်ဒါတိုက်စစ်မှုတောင်ကိုသူတို့ကြည့်တဲ့အခါမှာ Haaland ပြီးရင်အရင်တုန်းကသူခုလျင် Everest ကဒီနေရာမှာကစားပေမဲ့သူတို့မှာအရန်တိုက်စစ်မှုမရှိတော့ဘူးဆိုတော့ Chelsea ကတော့အခုလောလောဆယ်နွေရာသီအပြောင်းအရွှေ့မှာသူတို့အစောပိုင်းကြည့်တာက Osimhen တို့ Victor Gyökeres တို့ Now Victor Boniface တို့တိုက်စစ်မှုတွေအများကြီးရှိပေမဲ့တကယ်လို့များသူတို့လိုချင်တဲ့တိုက်စစ်မှုတွေကိုလိုချင်တဲ့အခြေအနေမျိုးမှာမရခဲ့ရင် Bradford Brighton ရဲ့တိုက်စစ်မှု Evan Ferguson ကိုသဘောကျမယ် Evan Ferguson ကိုခန့်ချင်တယ်ဆိုတဲ့သတင်းတွေတက်တယ်တစ်ဖက်မှာလည်းဒါ Ipswich Town ရဲ့တိုက်စစ်မှု Leon Delap ကိုလည်းစိတ်ဝင်စားတယ်ဆိုတဲ့သတင်းပဲဆိုတော့ဒါ Ipswich Town က Leon Delap ကိုဒါသူတို့ခေါ်ထားတာကတန်း30တော့မပြည့်တဲ့အချိန်မှာဒီနေရာမှာ Chelsea ကဘာကြောင့်ခေါ်ချင်ကျွန်တော်ကတော့မှန်တိုင်းပြောရင်တော့အဲ့ Leon Delap ရော Evan Ferguson ရောက Nicolas Jackson ထက်ပါတာဆိုလို့အသက်အရွယ်တစ်ခုပဲတာအသက်ငယ်တာမရှိတယ်ဗျာ Jackson ရဲ့ war rate Jackson ရဲ့ general play overall play ကပိုကောင်းတယ်ဒါကြောင့်လဲ Christopher Nkunku နေရာမရတာဒါပေမဲ့ तू ကဘာကြောင့် Leon Delap ကိုကြိုက်လဲတော့မသိဘူးဒီနေရာမှာဒီတစ်ဖက်ကလည်း Leon Delap အပြင်ကို Evan Ferguson ကိုလည်းကြိုက်တယ် Ferguson ဆို Brighton ကတန်းတရာတော့တပတ်တာထားပါတော့ Ferguson ပြီးခဲ့တဲ့နှစ်ကတော့ကောင်းပါတယ်ကျော်မမရသူ Newcastle ဘက်ကတော့သူ hat trick သွင်းလိုက်တယ်အဲ့ဒါသူနောက်ဆုံးပဲအဲ့နောက်ပိုင်းကက Evan Ferguson ကိုကျွန်တော်ကောင်းကောင်းမတွေ့ရဘူးဆိုတော့ Chelsea ကကြိုက်တဲ့ချိန်မှာ Manchester City ကတကယ်လို့များသူတို့တိုက်စစ်မှုတယောက်ခေါ်ဖို့ဆုံးဖြတ်မယ်ဆိုရင် Chelsea လိုချင်တဲ့ Leon Delap ကိုသူတို့ပြန်ခေါ်ဖို့သူတို့စဉ်းစားထားတယ် Delap ကသူ့ရဲ့သူတို့ရဲ့ Academy ကစားမတယောက်ဖြစ်တဲ့ရောင်းထားပြီးသားဖြစ်တဲ့ချိန်မှာအခု Ipswich Town ကနေပြန်ခေါ်တဲ့အခါမှာပြန်ဝယ်လို့ရတဲ့ buyback option ရှိတယ်။ buyback option ဆိုတော့ကျွန်တော်မှတ်မိတာကျွန်တော်အရင်တော့ကဘယ်လိုပြောမလဲ။ကိုကစားမတွေကိုဥမာ Morata ဆို Real Madrid ကပြန်ပြန်ခေါ်နေတာ။ဒါကစားမတယောက်ကိုပြန်ပြန်ခေါ်လို့ရတဲ့ buyback option အဲ့ဒါက Man City က Ipswich Town ကိုရောင်းတဲ့အချိန်မှာတန်း30ပဲ။တန်း30ပဲပြီးခဲ့တာ။ဆိုတော့တန်း30ပြန်ပြီးရင်ဒီလက်ကိုပြန်ခေါ်လို့ရမယ်။ခုလောလောဆယ်မှာ Haaland တယောက်ထည့် striker ဖြစ်နေတယ်။တိုက်စစ်ပိုင်းမှာအကူအညီလိုနေတယ်။ဆိုတော့ City ကိုယ်တိုင်လည်းသွေးသွေးလောက်ဖို့ရှိပေမဲ့ Guardiola ကတော့ဟိုတိုက်စစ်မှုတရားလို့တော့သူတို့ပြန်ကြည့်ချင်တယ်ဈေးကွက်တွေမှာကြည့်မလို့ဆိုထားတယ် Chelsea ပြည်သက်တယ်ဘယ်လိုပြရကျွန်တော်ကတော့ Jackson နဲ့ Nkunku okay Nkunku ထွက်သွားလို့ရှင်တော့သူတို့ဘယ်လိုပဲပြတိုက်စစ်မှုခေါ်မှာအဲ့ဆိုရင်တော့ဗျ Benjamin Sakho တို့ Benjamin Sakho တို့ Gyökeres တို့ Boniface တို့နောက်တစ်ဖက်ကဒီ Osimhen တို့ဒီလို quality ကစားမပဲကိုဒီဘာမှမဟုတ်တဲ့ဒီကောင်တွေငပိုးတွေဗျအမှန်တိုင်းပြော Evan Ferguson လည်းဘာမှတတ်သိပြနေတာမဟုတ်ဘူးနောက်တစ်ဖက်ကဒီဒီလက်လည်းအဲ့လိုမျိုးဒီဒီလက်ကတိုးတာကလုတ်တာလောက်ပဲဘာမှမဟုတ်ဘူးဆိုတော့ကျွန်တော်အမြင်တော့တော့ပဲ Leon Delap ဆိုရင်အနည်းဆုံးဒါ Messi ပြန်ခေါ်မယ်ဆိုတာတန်း30လို့လေသူတို့က buyback option ကြောင့်တခြားသင်းခေါ်တယ်ဆို50ပေးရမှာအဲအဲ့လိုပဲဒီ Evan Ferguson ကတန်း100ဘာအတွက်တန်း100ပေးမှာလဲဈေးကြီးတယ်ပဲအဲ့သူတန်း100ပေးမဲ့သူတို့ Osimhen ကို85သန်းပေးလိုက် Gyökeres ကို85သန်းပေး Boniface ကိုပေးရင်လည်းရတယ်နောက်ဆုံးတခြားလူပေး Jonathan David လိုက်လည်းရတယ်ကျွန်တော်အမြင်ဆိုရင်တော့ Chelsea အနေနဲ့ Jonathan David ကို line free ရမှာဗျမကောင်းလည်းပြဿနာဖြစ်ရှိ free ပဲအဲ့ဒီမှာဒီလက်တို့ကျွန်တော်တို့ Ferguson တို့ခေါ်ကုန်မှာစီမန်စီးတီးကတော့ဒီလက်ကိုဘာလို့ခေါ်လို့ရလဲဆိုတော့သူတို့ကစားမလဲဖြစ်တယ် buyback option က20ပဲပေးရမှာတန်း30ဆိုတော့ခေါ်လိုက် Haaland နဲ့ Haaland ပြီး Haaland နဲ့ဒူတွဲကစားမှုဂျူရဲ့အတက်ပုံသာသူတို့စောင်းရတီမှာတော့ဒါသူတို့အနေနဲ့ Claudio Ancelotti ဆိုတဲ့ Argentina လူငယ်ကစားမလေးတယောက်တော့လာဖို့လို့ရှိတယ်ဒါပေမဲ့ခုလောလောဆယ်မှာတော့ဒါ Leon Delap နဲ့ဒီတစ်ဖက်က Evan Ferguson က Chelsea target ဖြစ်ပြီးတော့ Man City ကဒီလက်ကိုပြန်ခေါ်ချင်နေတာဖြစ်ပါတယ်အားလုံးကျေးဇူးပါတယ်